နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနဲ့တရုတ်နိုင်ငံသားရေးဝန်ကြီးတို့ဟာနေပြည်တော်မှာတွေ့ဆုံခဲ့ပြီးစွမ်းအင်နဲ့လျှက်စစ်ကဏ္ဍနိုင်ငံရေးကဏ္ဍနိုင်ငံသားရေးကဏ္ဍနဲ့ဖွံ့ဖြိုးတိုးတက်ရေးကဏ္ဍတို့မှာပူးပေါင်းဆောင်ရွက်မဲ့အခြေအနေတွေကိုဆွေးနွေးခဲ့တယ်လို့သိရပါတယ်။မီလာနီယန်နေကနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့တရုတ်နိုင်ငံတော်ကောင်စီဝင်နဲ့နိုင်ငံသားရေးဝန်ကြီးချင်ကန်တို့ဟာနေပြည်တော်မှာရှိတဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌရုံးတနမန်အခမ်းအမတွေ့ဆုံခဲ့ကြောင်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီသတင်းထုတ်ပြန်ရေးဖွဲ့ကထုတ်ပြန်ပါတယ်။အဲ့လိုတွေ့ဆုံရမှာနာဆာကဥက္ကဋ္ဌကကြိုးစိုးနှုတ်ခွန်းဆက်စကားပြောကြားခဲ့ပြီးတရုတ်နိုင်ငံသားဝန်ကြီးကလည်းမြန်မာနိုင်ငံကိုခီးစဉ်လာရောက်ချင်းမှာနိုင်ငံတော်ကောင်စီဝင်နဲ့နိုင်ငံသားဝန်ကြီးအဖြစ်ထမ်းဆောင်ချိန်မှာပထမဆုံးအချိန်လာရောက်ချင်းဖြစ်ကြောင်းအခုကဲ့သို့ခီးစဉ်လာရောက်မှုဟာနှစ်နိုင်ငံချစ်ကြည်ရင်းနှီးမှုကိုဖော်ပြနေုံသာမကတရုတ်နိုင်ငံအနေနဲ့နိုင်ငံတကာစာမျက်နှာမှာမြန်မာနိုင်ငံဘက်ကယက်တိနေမှုကိုပြသခြင်းဖြစ်ကြောင်းလည်းပြောကြားခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။အဲဒီနောက်နှစ်နိုင်ငံတရမန်ဆက်ဆံမှုနဲ့ချစ်ကြည်ရင်းနှီးမှုပူးပေါင်းဆောင်ရွက်မှုတွေပုံမှန်မြင့်တင်ဆောင်ရွက်ရေးမြန်မာနိုင်ငံရဲ့နိုင်ငံရေးအခြေအနေတွေနဲ့နိုင်ငံတည်ငြိမ်အေးချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်ဆောင်ရွက်ရှိတဲ့အခြေအနေတွေနေဆက်ဒေသတည်ငြိမ်အေးချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးနေဆက်ကုံတွေ့ရေးမြင့်တင်ရေးအတွက်ဆောင်ရွက်ရှိမှုအခြေအနေတွေဆွဲနေလျှက်စစ်ကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်ပူးပေါင်းဆောင်ရွက်သွားမယ့်အခြေအနေတွေရင်းနှီးမြှုပ်နှံမှုတွေတိုးမြင့်ဆောင်ရွက်နိုင်ရေးဆက်လက်ဆောင်ရွက်သွားမယ့်အခြေအနေတွေနဲ့နိုင်ငံရေးကဏ္ဍနိုင်ငံသားရေးကဏ္ဍနဲ့ဖွံ့ဖြိုးတိုးတက်ရေးကဏ္ဍတွေမှာပူးပေါင်းဆောင်ရွက်သွားမယ့်အခြေအနေတွေကိုအမြင့်ချင်းဖက်လှယ်ဆွေးနွေးခဲ့တယ်လို့သိရပါတယ်။အဲ့ဒီတွေ့ဆုံသတင်းမွေကိုနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကထနိုင်ငံတော်ဝန်ကြီးချုပ်နဲ့အတူကောင်စီတွဲဖက်အတွင်းရေးမှူးဒုတိယဗိုလ်ချုပ်ကြီးရေဝင်းဦးနိုင်ငံသားရေးဝန်ကြီးဌာနပြည်သူ့ဝန်ကြီးဦးတန်းဆွေအပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနပြည်သူ့ဝန်ကြီးဦးကိုကိုလှိုင်နဲ့တာဝန်ရှိသူတွေတက်ရောက်ခဲ့ပြီးတရုတ်နိုင်ငံနိုင်ငံတော်ကောင်စီဝင်နဲ့နိုင်ငံသားရေးဝန်ကြီးနဲ့အတူမြန်မာနိုင်ငံဆိုင်ရာတရုတ်တမန်ကြီးနဲ့တာဝန်ရှိသူတွေတက်ရောက်ခဲ့တယ်လို့သိရပါတယ်။